ကျမရဲ့အသေးကိုပိုင်ဆိုင်ထားရင်ဘဝရဲ့အရာရာတိုင်းကိုပျော်ရွှင်ခံစားနိုင်မှာပါ။ကိုကြိုက်တာစားလို့ရမယ်။ဘယ်ဘွဲကုံစုပါဝင်ဆင်နွှဲနိုင်မယ်။တန်မိုးမဖြတ်နိုင်တဲ့အချိန်လေးတွေကိုအသေးသာမကျန်းမာရင်ပျော်ရွှင်ခံစားနိုင်မှာမဟုတ်ဘူးလေ။ဒါကြောင့်ကျွန်တော် Levelin 4ကိုနေ့တိုင်းတောက်တာပေါ့။ Levelin 4ကအသေးကိုအားဖြစ်ကာကွယ်ပြီးစိတ်တောက်များကိုဖယ်ရှားပေးပါတယ်။ကောင်းမွန်တဲ့အသေးပြည့်စုံတဲ့ဘဝအတွက် Levelin 4 Mega We Care